မိဘပစ္စည်းကိုကြံရစ်တဲ့သားသမီးပန်ရိုးထုံးစံမှုအမေမှာဘာပစ္စည်းတွေရှိတော့ခမညာတဲ့ပရိယလေးနဲ့မေးလိုက်တော့လူလေးအမေမှာမင်းတို့လူသားတွေလို့တော့ရွှေတို့ငွေစားတွေမရှိဘူးဘောသားရဲ့ဒါပေမဲ့လို့အမေအပိုင်စားရတဲ့ဟောဒီမြေပြင်ကိုငါသားတတ်မှတ်ပြီးတော့ထားပြီးတော့အဲ့ဒါမိဘရဲ့အမွေနဲ့အမေသေးငါသားရမှာပေါ့ဒီနေရာကဒီနေရာထိအောင်ဒီနေရာကဟိုနေရာရောက်အောင်ဒါအမေပိုင်ဆိုင်တဲ့နေရာကွဲ့လို့တရားနာပြိတ္တာအမေခမရကသားကိုချစ်တယ်သူ့ရည်ရွယ်ချက်တွေမသိရှာဘူးပေါ့သူသားရဲ့ရည်ရွယ်ချက်တွေကိုမသိတော့နေရာလေးတွေတတ်မှတ်ပြီးတော့ပြလိုက်အဲ့ဒီချိန်ခါမှာတရားနာပြိတ္တာသားလို့သူကသိပြီးတဲ့အချိန်ကြတော့မှအမေအာနာပြန့်နှံ့ရာသည်ဟောဒီဘက်ကြည့်လိုက်တော့ဒီဘက်မျက်နှာခမ်းဒီနေရာတွေသူပိုင်တယ်မြင့်ဟိုဘက်ရောက်ရင်သူမပိုင်ဘူးကဲအမေမရှိတဲ့အချိန်မှာအဖေကိုထမ်းပြီးလစ်အမေတော်တဲ့ထွက်သွားအမေထွက်သွားမှကြောက်ဖြာကြီးဖွင့်သူ့အဖေကိုထမ်းဖေပြေးကြစို့လားတဲ့သားကထမ်းပြီးတအားပြေးလိုက်တာတရားနာပြိတ္တကြီးမျက်စိရောက်မြေကနေဟိုဘက်ဖြတ်ခုကူးပြီးတော့မြေဟိုဘက်ကန်းစားအရောက်မှာလိုက်လာပြီအမေလို့သူပြေးသားကြီးအမေလို့သူလိုက်လာပါလားလိုက်လာပါဗျာသားတော်မေကိုတနာဟပြန်ခဲ့ကြပါဦးလူကလေးအမေမဘာအပြစ်ရှိတုံးသားရဲ့မောင်ရဲ့ပြန်ခဲ့ပါတော့မလေးအယုံဆိုးတယ်ဘလူးမရှိဖို့မချစ်ချင်ကြလို့ပြစ်သွားကြတာနဲ့တူပါရဲ့ပြန်ခဲ့ပါတော့နမရဲ့မင်းကိုမောင်ကြီးမချစ်လို့မဟုတ်ပါဘူးမင်းသားကလည်းလူမမဲခလေးဆိုတော့တယောက်တည်းသူ့သွားခြင်းညာပြေးသွားလို့ဘယ်မှာတော့ပါမတော့သားအလိုးလိုက်ပြီးတော့မောင်လိုက်ရပါလေကွဲနမရဲ့ဒါပေမဲ့လို့သားရဲ့မင်းကြောင့်မင်းအဖေကဒီလိုလိုက်ရတယ်ဆိုနေတာငါသားပြန်လာရင်မင်းအဖေပါမှာပါပဲလူကလေးမင်းအကြောင်းပြုတ်ပြီးတော့အမေတို့ချစ်ချင်းကိုသားလို့သူမခွင့်ပါလေနဲ့ပြန်ခဲ့ပါတော့မင်းပြန်လာရင်မင်းအဖေပါမှာပဲမေခမရကဘလူးကျွတ်တို့ကလူသားတော့ကျွတ်တို့နောက်ကိုမလိုက်လေနဲ့ပြောလိုက်တာကွယ်ရရဆက်ဆက်ကြီးပြောရပါပဲရဲ့လူလေးမင်းကိုအမေကိုလလွယ်ပြီးတော့ဆဲလာဖွာလာခဲ့တဲ့အမေပါသားရဲ့အမေကိုကြုတ်ချစ်တော့ချစ်တယ်ဗျာခင်ဗျားမင်းကြီးကြုတ်ကြိုင်တာမကြည့်ချင်ဘူးလူလေးရဲ့အမေတို့ဘဝဇာတိကိုကဒီရုပ်တူရည်မှုပါသားရဲ့ဒီရုပ်တူရည်မှုပါသားရဲ့အမေကိုမျက်နှာကြီးမကြည့်ချင်တာနဲ့ငါသားဒီလိုပြစ်သွားရသလားမင်းတို့သားဖလည်းရောက်ရှိအမေသိရမှာပါသားရဲ့ပြန်ခဲ့ကြပါတော့သားတို့ရဲ့အမေဒုက္ခဖြစ်မဲ့မိခင်ကြီးမို့လို့ငါသားတို့အမေကိုပြစ်မထားခဲ့ပါနဲ့ငါသားတို့ပြန်ခဲ့ကြပါတော့မောင်ရဲ့ကိုသားလေးချောမပြီးတော့ပြောပါဦးပြန်ခဲ့ကြပါတော့ခက်တဲ့ကွယ်မင်းသနာလို့မောင်းပြန်ခြင်းတော့လက်သားလို့သူကလိုက်မှာမဟုတ်ဘူးဟမလေးတော်ပြန်ရင်လိုက်ပါပါတော့ပြောမေမေမလိုက်ဘူးဟဲရက်စလိုက်တာတာရဲ့ရက်ဆက်ဆက်ကြီးပြောရပါပဲရဲ့ငါသားကိုကိုလာလွယ်ဆဲလာဖွာပြီးတော့နှုတ်ချိုတိုက်ကျွေးပြီးအမေမွေးခဲ့တယ်လေမလေးခုတော့ပြေးလိုက်ကြတာလိုက်လေဝေးလေပါလားလိုက်လေဝေးလေပြေးကြတာတွေမမိနိုင်တော့ပဲသားတော်မြေကြီးချလို့လေအမေပဲလို့နီးနေပါလိုက်နိုင်ပါဘူးလိုက်လေဝေးလေပြေးကြတာတွေမမိနိုင်တော့ပဲပြန်နေခြင်းပဲအမေကိုတနာရင်နောက်ဖက်နှစ်ယောက်လုံးပြန်ခဲ့ပါလားမသွေထားကြတာတပောင်းမဲ့မလေးအသေးတွေကျွမ်းလို့လွမ်းမိုးတွေလဲဆွေကနေရဒီတလုံးတော့မကြက်ဖဲနဲ့ရနော်အေးမစိုးဘူးဟဲ့ပြီးတော့ဗါတဲ့ဩပြန်လာလေအမေဆောင်လို့မျောနေ
ဘလူမကိုပြစ်ထားလို့ထွမသွားပါနဲ့လေအကြောင်းကံမကောင်းပြောင်းလှကလေးလင်းနဲ့သားကရှောင်ခွာပဲတကယ်ပင်တွင်းလို့မအေးလို့လေအဆွေတခံပူနေပါရဲ့မေတန်တရားဝတ်နှောင်ရဲ့ဘယ်ခံရငြိမ်နိုင်မှာပြေးရှောင်းကပုံလို့တန်ရောစင်တွေတကယ်မယုံနိုင်မေတာတော်မင်းတို့တန်ရောစင်ကြီးကိုပဲလို့မှယုံပြီးတော့မဖြတ်နိုင်ပါဘူးသားရဲ့အမေသားကြီးကွဲတော့မှာပဲသားရဲ့ဘလူမကြီးဆိုပြီးတော့ငါသားမုံသွားပြီထမရဲ့မမုံမနဲ့သားရဲ့မင်းတို့သားဖားကိုအမေကိုယ်တိုင်ရှားပြီးတော့ကြွေးခဲ့တယ်ဟမ်ဝလေးဟောဒီတောင်းပြင်းလွတ်တဲ့ခွေးမကြီးလို့အမေကိုထားခဲ့ကြတော့မှလားသားရဲ့မထားခဲ့ပါနဲ့သားရဲ့လို့မင်းအမေငါအသေးမှာကိုင်ဆွဲကလည်းပြည်တယ်မောင်ရဲ့ပြန်လှဲ့ကမလာတော့ရင်ဖြင့်မင်းကိုလေအမေလေးပညာပေးလိုက်မလေပြိဿကြီးဘာပေးမှာတဲ့တော့ပညာပေးမှာပါဗျာပညာပေးမယ်သားရဲ့အမေကိုမသနာဆုံးကသားတို့သွားကြပါတော့ဒါပေမဲ့လို့လူမမဲသားလေးပညာမရှိလို့ရှိရင်ငါသားကြီးလူဘဝအဆင်တန်းနှိမ့်ပြီးတော့စောက်နေအတွက်အခက်ကြုံလိမ့်မယ်သားရဲ့ငါသားကိုအမေပညာပေးလိုက်မယ်ဟောဒီစိတ်နာမဏိမန္တန်ကိုငါသားကြီးယူသွားဟာတော့သားရဲ့မြစ်တစ်ဖက်ကားလေးပြီးတော့အမေသင်တဲ့ပညာကိုငါသားကြီးရအောင်ယူသွားပါတော့အမေပေးလိုက်မကွယ်လို့တမုံရွှေသွေးအမေသင်ပေးလိုက်မလေတရနဲ့တူနဲ့တက်အမဒီတိုင်းသွားမှာကိုဗျဟောပါတာပြောပါတယ်တမုံရွှေသွေးအမေသင်ပေးလိုက်မလေမောင်မချစ်ပေမဲ့အမေရဲ့မေတ္တာရဲ့ကြီးမားပါပဲကြီးမားပါပဲတာရဲ့မင်းမချစ်ပေမဲ့လို့အမေမေတ္တာကြီးမားလို့ပညာသင်ပေးလိုက်မယ်သားရဲ့ငါသားကြီးမုန်းပေမဲ့အမေမမုန်းပါဘူးမင်းအဖေအမေကိုချစ်ပေမဲ့လို့မင်းကကပ်ပြီးဇိုထန်းခေါ်နေလို့အားလည်းမြစ်ကိုကူးပြီးတော့ဟောဒီပဲလောက်မပြန်လာတော့ဘူးတဲ့သားရဲ့ငါသားတို့မရှိရလဲအမေသက်ရှိမှမဟုတ်ပါဘူးဟောဒီပဲလူမကြီးရင်ကွဲပြီးတော့သေရမှာပါသားရဲ့နားထောင်သားရဲ့အမေသင်ပေးလိုက်မကွယ်တမုံရွှေသွေးအမေသင်ပေးလိုက်မလေမောင်မချစ်ပေမဲ့အမေရဲ့မေတ္တာရဲ့ကြီးမားပါပဲကြီးမားပါပဲ12နှစ်အထက်ကခိုးသူချေရာတွေရှာလို့တွေ့နိုင်မယ်ပစ္စည်းဥစ္စာအမှန်မကွာရတော့မလေးအာရဲ့12နှစ်အထက်ကပျောက်ဆုံးတဲ့တခိုးထားတဲ့ပစ္စည်းတွေကိုငါသားကြီးခြေရခံလိုက်နိုင်တဲ့ပညာအမေသင်ပေးလိုက်မယ်ယူသွားတော့သားရဲ့ဆိုတော့သားလို့သူကဒူးလေးထောက်လက်အုပ်ကလေးချီမမေဟုတ်ကဲ့ချင်းတော်ကိုသင်ပေးပါမမေရဲ့မမေဘလူးနဲ့လူသားအတူနေဖို့ကျုပ်လေညာတိုင်းအိမ်မပျော်ဘူးမေရဲ့အမေကိုချစ်တော့ချစ်တယ်ဒါပေမဲ့ကျုပ်ကြောက်တယ်အမေရဲ့ဒါကြောင့်ကျုပ်မနေခြင်းဘူးအမေထံကပညာကိုပေးမယ်ဆိုရင်တာရိုးသေးကတော့ပြီးတော့နာယူပါမယ်အမေလို့သူကနေပြီးတော့စိန်နာမဏိမန္တန်လေးပေးလို့ဒီမန္တန်လေးယူသွားပြီးတော့လေမန္တန်လေးဆိုတော့လေခမည်းတော်ကခြေရာကိုသိနိုင်တဲ့မန္တန်လိုခြင်းမှာပဲလိုခြင်းပေမဲ့လည်းကြမ်းကန်တဲ့ကမန္တန်လို့သာပါတယ်အဲ့ဒီမန္တန်ကဘာမှမပါတော့ခမည်းတော်လည်းပြောပြလို့မဖြစ်ဘူးပြောပြလို့မဖြစ်ယုံတယ်မကဘူးကြမ်းကန်တဲ့မြအဲ့ဒီမန္တန်ပိုင်းကျုပ်ကအရင်ယူမှာဟုတ်တယ်စိန်နာမဏိမန္တန်နဲ့ဗျခြေရာကိုမြင်နိုင်တဲ့မန္တန်ပဲပေးလိုက်အဲ့ဒါလို့ပေးလိုက်တော့တလို့သူခမည်းကဒူးလေးထောက်လက်အုပ်ကလေးချီလို့မမေကျုပ်မှတ်ပါတယ်ခမည်းကျုပ်ယူသွားမဲ့ခမည်းနဲ့ဒူးကလေးထောက်လက်အုပ်ချီပြီးတော့ပညာကိုအရသင်လိုက်တော့ပညာလည်းတတ်ရော
မှတ်မိပါလားကွဟုတ်ကဲ့မေမေကျွန်တော်မှတ်မိပြီခင်ဗျာမှတ်မိလို့ရှိရင်သွားကြပါတော့အမေကိုပြစ်ထားခဲ့ကြပါတော့ဟောဒီဘလူးမကြီးလူသားနဲ့မတူကြဘူးရဲ့လို့အယုတ်ဆိုးတဲ့အမေကိုငါသားမကြည့်ခြင်းဘူးအဘလေးခုတော်မွေးကျေးဇူးတွေငါသားကြီးမဆက်လို့ပြစ်သွားပေမဲ့လို့မင်းကိုအမေချစ်လျက်ပါသားရဲ့သွားကြတော့ငါသားတို့သွားရင်အမေနေရတော့ပါဘူးရဲ့လို့ရှင်းပဝေအချင်းမလားသေရမဲ့မအမေကတော့သေရမှာပါပဲမလေးနှစ်ယောက်စလုံးမရှိရင်ဟောဒီအသက်ကြီးကွဲရတော့မှာပါသားရဲ့ရှင်းပဝေအချင်းမလားသေရမဲ့မအချင်းမကြတဲ့ဘလူခန္ဓာမှာအချင်းမကြတဲ့ဘလူခန္ဓာမှာအထူးဆရာသေးပဲသားရဲ့အမေဆရာကတော့သေဖို့ရပဲရှိပါတယ်သားရဲ့ဒီဘဝငါသားတို့ယခုလိုမုန်းကြတဲ့ဝတ္တရားတွေဒီဘဝမှာဆုံးမစေတော့လို့အမေဆူတောင်းမယ်သားရဲ့အချိန်မကြာတဲ့ဘလူခန္ဓာမှာအချိန်မကြာတဲ့ဘလူခန္ဓာမှာအထူးဆရာသေးပဲဒီဘဝဝတ်သုံးများအမေခံစားရတဲ့ဝတ္တရားတွေဒီဘဝနောက်ဆုံးဖြစ်ပါစေတော့ဒီဘဝဝတ်သုံးများဒီဘဝဝတ်သုံးများလွတ်ဆုံးစေရဆူတောင်းပါရဲ့လေအမတေးပြီဘလူးမရင်ကွဲသေးတာပြည်သားကြီးဘယ်လိုဖြစ်သေးတာတော့ရင်ကွဲသေးတာဆိုလို့နှစ်ချမ်းကြီးကွဲသွားတာမဟုတ်ဘူးအသေးနှလုံးတွေဖယိုဖယဲကိုယ်ကိုယ်ကာယဖြစ်ပြီးတော့သေသွားရှာတာဟောဖေတာမမေလဲသွားပြီဗျမမေလဲသွားပြီဖေရဲ့လဲမှာပေါ့ကွာမင်းကအမေမတနာတဲ့ကောင်ကိုဖေရဲ့မတနာလို့မဟုတ်ဘူး तू ကဘလူးမခမကျွတ်တို့ကလူသားဘာဖြစ်တုံးခွဲဘလူးမနဲ့လူသားအတူနေကြလို့မင်းတယောက်တောင်ရလာပြီပဲအမလေးသံရောစင်းသမှုရဘလူးဖြစ်ဖြစ်လူဖြစ်ဖြစ်ရှိကြတာသိပါလျက်ကနေတာရဲ့ခုတော့မင်းအကြောင်းပြုပြီးမင်းအမေလဲသွားပြီကွယ်သေပွဲမဝင်လို့အသက်ရှင်ရင်မင်းအမေစိတ်ချမ်းသာအောင်အရင်နေရပြန်လိုက်ရအောင်နော်ဟုတ်ကဲ့ဖေမေဖေတဲ့ပညာတွေလည်းကြုတ်တက်ပြီးအမေကိုလည်းတနာတယ်သွားကြည့်ကြပါစို့အနန္တရောက်ဟောမမေမလေးခေါ်လို့မရတော့ဘူးအမေတားခေါ်နေထူပါအောင်တော့လားအမလေးဖေအမေမရှိတော့ဘူးထင်ရဲ့နှမအိုးရုပ်ဆိုးတယ်ဘလူးမကြီးရဲ့အမလေးရုပ်ဆိုးပေမဲ့လို့မင်းပေါ်ကတန်ရောစင်ကျုပ်ဘယ်လိုလုပ်ပြီးတော့ဖြတ်ရပါမတော့နမရေတဏှာလိုက်လို့ရှင်မင်းသားလေးခေါ်နေတဲ့ထူပါအောင်တော့လားသားလို့သူခမရကလည်းအမေမျက်နှာနာပါကလေးအလို့မမေသားကိုခွင့်လွှတ်လိုက်ပါတော့သားအပြစ်တွေကိုဝန်းချပြီးတော့ကတော့ခဲ့ပါတယ်ခမရတပည့်အမေကိုမိသိညို့ပြီးတော့ကျွတ်တို့လွတ်ရကိုသွားကြပါစို့သားဖေတို့အရင်နေတဲ့နေရာမင်းအမေကိုတရိယာလွမ်းဆွတ်တဲ့အနေနဲ့လူသူပေါ်တဲ့နေရာမသွားပါနဲ့တော့ကွာဒီမှာပဲနေကြပါစို့နေခြင်းဘူးကျွန်တော်အမေကိုမတနာလို့မဟုတ်ဘူးအမေကျွန်တော်အပေါ်တနာတယ်အမေကျွန်တော်ပေါ်ချစ်တယ်အမေကျွန်တော်ပေါ်မေတ္တာရှိလို့ဒီပညာတွေသင်ပေးလိုက်ပြီခုတော့လေဒီပညာတွေတက်ခါမှာအမေရဲ့ချစ်ချင်းမေတ္တာတွေကြုံနားလေလာလို့မေနေတဲ့လှိုင်းကိုပြရရင်ဖြင့်အမေတတိရတာနဲ့ကျုပ်စားမဝင်အိမ်မပြောအမေအပေါ်လွမ်းတဲ့စိတ်တွေနဲ့ကျုပ်သေးမှာပဲဒါကြောင့်ဖေလူသူနေတဲ့လူတော်တွေကိုသွားကြပါစို့
ကြိုက်ွယ်စိတ်ပြေလက်ပြောက်ကြိုက်သွားကြစို့ဘလူမကြီးနေရခဲ့ပြီတော့ဆုံးပြီမဘူးနမရဲ့နေရခဲ့ပြီလို့အတ္တမုခိဘလူမကြီးရဲ့ဒုသားအဖသွားပြီလို့ဟာသားဖနှစ်ယောက်ထွက်လာခဲ့ရွှေနန်းတော်ရောက်တော့နန်းတော်ဝကရက်ခြေရာကိုလိမ်မာတဲ့သူငယ်တယောက်ရောက်နေတယ်လို့ဘုရင်တော်ဥတင်ပေးကြပါဘုရင်ကလှမ်းခေါ်တယ်အဲ့ဒီတငယ်ခေါ်ခဲ့ဟေးအမောင်ဗျာမင်းပါပညာတတ်ဘုရားကျွန်တော်မျိုးကြီး12နှစ်ထက်ကခိုးသွားတဲ့ပျောက်ဆုံးသွားတဲ့ပစ္စည်း